မင်္ဂလာနဲ့နေခင်ပါလာပါတဲ့ယူနေနွေဦးရဒီမှာအင်းင်းပြီးပန်းလေးတွေအတွေ့ပဲအလို့များနေတယ်နွေဦးကပန်းပွင့်ချင်းကိုပြောဆိုင်တယ်ကျမတို့ကပြောရှင်မှုကိုပြောဆိုင်တယ်ယူနန်လို့ခေါ်တဲ့ဘဝမျိုးရှိပါတယ်။ Good morning, 云南.